ရန်ထားပြီဆိုတော့ရေချိုးဖို့အတွက်ရေချိုးခန်းကိုသွားပါမယ်ကဲရေချိုးခန်းကိုရေချိုးဖို့လုပ်ရပါမယ်ရေချိုးရေခဏပြေးဖို့လုပ်ရအောင်ဝယ်လဲပြီးတော့ကျောင်းသားလုပ်ရတော့ပဲကဲပြီးတော့အဲ့ဒါမှနေတာနေပါပဲဒီတော့ဒီကျောင်းသားတော့ပါပြီအရာနေလို့ထွက်လာဒီလိုလမ်းကြားလေးရတယ်ထပ်ပြီးသွားပါမယ်ကျောင်းရတယ်နော်ဒီနာစီတီဆန်လာတော့ဆိုင်နေလို့ရှိပါတယ်မြန်မာနိုင်ငံလိုစီတိုးမလို့လားမသိဘူးဟိုမြင်ရတော့ဒီတက်ရတော့ကျွန်တော်ကြောက်ပါတောင်မြကူရပါမယ်ဒီကံကူရအောက်ရောက်တော့တော်နေအဲ့ဒီမှာတော့တကယ်တော့ငားလို့ရတယ်ဒီစပိန်နေပါကြားတော့တနေ့လုံးရှိနေတော့ဒီလို3ရက်လေးရတယ်ကြားပါတယ်။ပြန်နေစတဲ့နေပေါ့။မချင်ပါတော့ဒါကတော့ရထားလမ်းပေါ့။လူကရထားလမ်းပေါ့ကားလမ်းမှာပဲရောက်လာပါပြီဒီကူတော့ဒါကိုပြတ်လာတယ်ဒီဘိုက်ဆိုင်လာစောင့်နေနေကူလိုက်ပါပြီမရတော့ပါဘူးကြောင်းရတယ်ပါပဲဒါတော့မြေကိုခေါ်ပါလက်ရှိရေးပါမြေပြည့်တဲ့ကစိတ်မြေကန်းလို့ပါပဲလဲဒါတော့ဟိုအမေရိကန်ကောင်တွေလာပြီးတော့မှပန်းပြေနေရဟိုဓမုံလာရိုက်တဲ့နေရာပါဒီကဝါနဲ့ကူပါပြီဒီကမိဘနေလဲကားမရှိကူရပါကျောင်းရောက်ပါပြီကျောင်းမှာတောက်ပါတယ်ကျွေးရင်တောက်ပါတယ်ကဲအခုတော့ကျောင်းကနေပြန်နေပါပြီပြန်တော့မပြန်နေပါဘူးထပ်မယ်ဘာဘက်ကိုတပုတ်လိုက်ရပါမယ်ဟိုကတော့ဗီဒီယိုလိုက်ရပါမယ်အခုတော့ကျောင်းကနေပြန်ထွက်လာပါပြီစတင်ပြီးလို့
အဲလာရဲ့အထင်ကြီးနေရဖြစ်တဲ့ထပ်ပင်ဘောမှာဘာမှမဟုတ်ဒီလမ်းကိုဖြတ်ချောက်လာအဲ့တော့ဒေါ်လီစီတီတခုလုံးရဲ့ဟာလေရှေးအောင်တမိုင်းဝင်ထပ်ပင်ဘောပေါ့အမေရိကန်ကော်ရီလာပြီးတော့ဒုံးလာရိုက်ပါတယ်ဟိုမမြင်ဘူးတဲ့အရာဆိုလာရိုက်ပါတယ်ဟောတော့လက်ရှိအေရှမတ်ကိုတွားဖို့ရမလို့ပါဟိုမြန်မာနိုင်ငံမှာထုတ်တဲ့ပဲနိုသွားဝင်မလို့ပါပဲနိုနာမည်မေ့နေပါတယ်မြန်မာနိုင်ငံမှာရောင်းနေမြန်မာနိုင်ငံမှာတော့မတောက်တဲ့ခါဒီမှာလာတောက်နေဟိုအဲ့မှာစီးရတဲ့လို့ဖြစ်တယ်တက်ကင်ရောဂျုံးစလုံးမှာလာဝင်လာကဲတော့တက်ကင်ကိုကြားခဲ့ပါပြီဈေးနှုန်းလေးတစ်ချက်ပြန်ကြည့်ပါမယ်ဈေးမရတာတိုင်ပတ်မှာတို့ပါဟုတ်လား20ဆိုတော့ခဏရပါမယ်အဖက်ကရိုက်တက်ကင်က2.9တက်ကင်ရေးပါမယ်တက်ကင်ရတော့ပြန်ထောက်ပါမယ်ပြန်ပြီးတော့ဟိုပဲအေရှမတ်ကိုတောင်းပါမယ်အေရှမတ်ကမဟုတ်ဘူးပါအေရှမတ်ဒီမှာတော့အေရှမတ်ကတော့တောင်းရပါမယ်မြန်မာနိုင်ငံတော့လည်းဆေးလေးပေါ့မြန်မာနိုင်ငံကဟိုပိုချုပ်ဆေးနဲ့တော့တူပါတယ်အေရှမတ်ကိုတောင်းရအောင်အေရှမတ်ကိုတောင်းပါလဲပါကျွန်တော်အနုပညာကိုပေါ်ပြနေရောဒီနေ့ကတော့တောက်ကြနေမလို့လားမသိပါဘူးလူများနေပါတယ်ကဲကိုကြီးအိမ်ပြန်နေရလမ်းမှာပဲရှိပါသေးတယ်လူဝတ်ပါမြို့ပတ်ရထားပေါ့မြို့ပတ်ရထားဆိုတော့လည်းမြို့ W City Center ရယ် W 7နဲ့အဲ့ဘက်လောက်ရောက်တာကဲတော့စီနီဆန်လာလို့ပြောရမှာလားတပင်တူးရောက်နေပါဘိုးဆိုရတကားပြီးတော့မှာတကားပေါ်မှာအေယာမဲတွေတွေ့ရပါတယ်အေယာမဲတွေကဒီအိုင်ယာလန်နိုင်ငံသားတွေမဟုတ်ပါဘူးဆင်းရဲဟိုပါရိုမေးနီးယားတို့ဟန်ဂရီတို့ဂျော်ဂျီယာတို့အလားလူတွေပါတို့ရောပါဗီဇာမလို့ဆိုတော့ဒီမှာလာပြီးတော့အေရှီယာမဲ့လို့ပါဘယ်လိုငုံငယ်ကောင်းပါလဲတို့ဆောလာရဲ့ဒါပါအင်းပြန်နေပါပြီတို့တော့အင်းရောက်တော့ပါမယ်ဟိုမှာဟာကျွန်တော်တို့ဒီရဲနေလမ်းပါကျွန်တော်နေရပါပီဇာဖောက်ထားတာပါဒါဆောက်တမရှိပြရပါတယ်မဟုတ်ဘူးခရတော့မရှိဘူးကဲဥပစာလောက်လိုက်ပါမယ်တင်းရ business ပေါ်မှာလည်းအားရနိုင်နေလောရောလည်းတင်ရပါတယ်ကဲနောက်တော့ဆက်လုပ်ပါမယ်
စားလုပ်လိုက်ပါအောင်မယ်စားလုပ်ပြီးဆိုတော့တချင်းလာတော့ဖို့တချင်းတော့ရွေးလိုက်ပါအောင်မယ်ဖြစ်ရဲ့ကိုဆောင်တဲ့တချင်းနဲ့အုံအောင်စီးပါမယ်ပြီးပြီးအုံအောင်စီးတဲ့အနေနဲ့ကင်ကားဆောင်းပါမယ်စကားကြည့်လိုက်ပါဦး